အားလုံးပဲမင်္ဂလာပါကိုရီးယား channel ကနေလည်းကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေကြောက်ကပ်ကိုထိခိုက်စေတဲ့အမူအကျင့်နဲ့ကြောက်ကပ်ပစ္စည်းစီနံနဲ့အချက်အလက်တွေအကြောင်းကိုတင်ဆက်ပေးခြင်းပါတယ်ကြောက်ကပ်ကကျွန်တော်ခန္ဓာကိုယ်အတွက်အလွန်ရေးပါတဲ့အစိတ်ပိုင်းတစ်ခုပါကြောက်ကပ်မကောင်းတဲ့အခါကြောက်တဲ့ခြင်းစီလံကြောင်းဆိုင်ရာရောဂါများဖြစ်ပွားခြင်းစတဲ့အခြားပြမရောဂါတွေပါဖြစ်နိုင်ပါသေးတယ်ကြောက်ကပ်ကိုထိခိုက်စေတဲ့အမူအကျင့်တွေကတော့နံပါတ်1နနက်စာမစားခြင်းနံပါတ်2စားစားသုံးမှုများနေခြင်းနံပါတ်3ဆိတ်လိတောက်ခြင်းနံပါတ်4ရေတောက်နေခြင်းနံပါတ်5စေဝါမြအလွန်ကြုံမိဝဲခြင်းနံပါတ်6လုံလောက်သောအနာယူမှုမရှိခြင်းနံပါတ်9တက္ကရာလေးလုံအကျုံစားခြင်းနံပါတ်8အသားမြကိုအလွန်ကြုံစားခြင်းနံပါတ်9အရက်အလွန်ကြုံတောက်ခြင်းနံပါတ်10မနေ့အရာသာစီးသွားခြင်းတွေကိုမသွားဘဲချုပ်တီးထားခြင်းဒီအရာတွေကတော့ကြောက်ကပ်ကိုထိခိုက်စေတဲ့အမူအကျင့်ပဲဖြစ်ပါတယ်ကြောက်ကပ်ကိုထိခိုက်ပျက်စီးနိုင်တာကြောင့်စဉ္ဉင်သင့်တဲ့အမူအကျင့်10မျိုးကတော့ကြောက်ကပ်ကသွေးကြောထဲမှာလက်ပတ်နေတဲ့သွေးတွေကိုတန့်စင်အောင်စစ်ထုတ်ပေးပြီးအစားအစာတွေကနေဗီတာမင်တထုထက်တွေကိုဆွတ်ယူကခန္ဓာကိုယ်အတွက်လိုအပ်တဲ့အာဟာရတွေကိုထောက်ပံ့ပေးပါတယ်ခန္ဓာကိုယ်ထဲကအစိတ်အတွေကိုဖယ်ရှားပေးတဲ့အပြင်ဟော်မုန်းထုတ်လုပ်မှုကိုလည်းကူညီပေးပါတယ်ဒါကြောင့်ကြောက်ကပ်ကျန်းမာရေးခန္ဓာကိုယ်အတွက်အရင်အရေးကြီးတယ်လို့ပြောလို့ရပါတယ်ဒါကြောင့်သင်ရဲ့နေ့စဉ်အမူအကျင့်တွေကနေကြောက်ကပ်ကျန်းမာရေးပျက်စီးစေမယ်အမူအကျင့်တွေကိုစဉ်းကျင်နိုင်မှုဖော်ပြပေးလိုက်ပါတယ်နံပါတ်1ရေအလုံးလုံးမတောက်ခြင်းခန္ဓာကိုယ်မှာရေတဲ့အလုံးလောင်းရရှိမှကိုရင်းကလီဇာတွေကောင်းကောင်းလုံးလုံးနိုင်မှာဖြစ်ပါတယ်အထူးသဖြင့်ကြောက်ကပ်ပေါ့ရေကခန္ဓာကိုယ်ထဲကအစိတ်အတွေကိုဖယ်ရှားပေးတဲ့နေရာမှာအရက်အကူအညီပေးတာကြောင့်ကြောက်ကပ်မှာကြောက်မတဲ့အောင်ဓာတ်ဆီပေးနိုင်ပါတယ်ဒါပေမဲ့လိုအပ်တဲ့အလုံးညုံတောက်တာလည်းမကောင်းပါဘူးတရက်ကိုရေ1လီတာတောက်ရင်အတော်ပါပဲနံပါတ်1ဆေးတွေကိုအညုံတိုင်းမတောက်ခြင်းနေမကောင်းဖြစ်တဲ့အခါတစ်ခုဖြစ်တဲ့အခါတွေမှာဆေးတွေကိုတောက်ခြင်းသလိုတောက်တဲ့အချင်းကကြောက်ကပ်ပျက်စီးရတဲ့အကြောင်းတွေကတစ်ခုပါပဲဆေးမိတူတွေရမ်းတောက်ရင်ပူဆိုးပါတယ်ဒါကြောင့်အကြောင်းတစ်ခုကိုကြောင်းစိတ်တောက်တော့မယ်ဆိုရင်ကိုယ်သဘောနဲ့ကိုယ်တောက်ချင်တယ်လို့မတောက်ဖဲနဲ့ဆရာဝန်ညွန်ကြားတဲ့အတိုင်းလိုက်နာပြီးတောက်သုံးသင့်ပါတယ်။နံပါတ်3အငန်ရည်ရမ်းစားခြင်းရေရောက်ပြီးသားသူတယောက်ကိုဆိုဒီယမ်နောက်300မီလီဂရမ်လောက်ပဲစားသုံးသင့်တယ်လို့ကျန်းမာရေးဌာနကထုတ်ထားပေမဲ့လူတိုင်းကအဲ့ဒီပမာဏနဲ့ပိုအောင်စားသုံးနေကြပါတယ်။ခုနောက်ပိုင်းစားစာတွေမှာဆိုဒီယမ်ပမာဏများများထည့်ထားပြီးရသပိုရှိအောင်ထုတ်ထားတာတွေကိုလူတွေကရမ်းကြိုက်ကြပါတယ်။ဆိုဒီယမ်စားသုံးမှုတွေများလာတဲ့အခါခန္ဓာကိုယ်ထဲမှာအငန်ဓာတ်တွေရမ်းများလာပြီးကြောက်ကပ်ကတန့်စင်ပေးနိုင်စမ်းမရှိတော့ပဲကြောက်ကပ်ထိကိုက်လာနိုင်ပါတယ်။ဒါကြောင့်အငန်တက်များတဲ့အစားအစာတွေကိုလျှော့စားပြီးအသီးအနှံနဲ့ရွက်စိတ်တွေကိုဒါတင့်တင့်လောက်ပတ်လို့စားပေးသင့်ပါတယ်။နံပါတ်၄သွေးဖိအားနဲ့ပတ်သက်လို့ဂယူးမဆက်ခြင်းကျန်းမာရေးလိုက်စားသည့်ဖြစ်စေမလိုက်စားသည့်ဖြစ်စေသွေးဖိအားတိုင်းတာတစ်ခုကိုမကြာခဏလုပ်ပေးသင့်ပါတယ်။သွေးဖိအားများတဲ့ဆိုတာနှုံသွေးကြောနဲ့ပတ်သက်လို့ပြဿနာရှိနေတာဖြစ်ပြီးသွေးတို့ရောဂါဖြစ်လာရင်လည်းသွေးလွတ်ကြောတွေကကျင်းပြောင်းလာပါတယ်။အဲ့ဒီအခါသွေးထဲမှာကိုလက်ထောနဲ့စိတ်တောက်တွေစုပေါင်းလာပြီးဒါကိုကြောက်ကပ်ကတန့်စင်ပေးနိုင်စွမ်းနဲ့လာပါတယ်။နှုံသွေးကြောဆိုင်ရာပြဿနာတွေဖြစ်တဲ့အခါကြောက်ကပ်တ िश्यू တွေကလိုတဲ့အာဟာရတွေကောင်းကောင်းမစုပ်နိုင်တော့ပဲကြောက်ကပ်မှာထိကိုက်လာနိုင်ပါတယ်။နံပါတ်5စီးသွားကျင်တာကိုအချိန်ကြာကြာကြီးအောင့်ထားခြင်းစီးရဲ့အည်နှက်ွက်စာပမာဏကို3နာရီကနေ4နာရီအထိထိမ့်ပေးထားနိုင်ပါတယ်။တခါလေတန်းသင်္ကန်းမရှိတဲ့နေရာတွေမှာစီးသွားကျင်တာကိုအချိန်ကြာကြီးအောင့်ထားလိုက်တဲ့အခါကြောက်ကပ်မှာထိကိုက်ပျက်စီးမှုတွေဖြစ်လာနိုင်ပြီးမကြာခဏစီးသွားကျင်တာမျိုးလည်းဖြစ်လာနိုင်ပါတယ်။အဲ့လိုဖြစ်လာရင်တင်ပစုံနယ်ရိုးနဲ့ပတ်သက်တဲ့လေ့ကျင့်ခန်းတွေလုပ်ပေးဖို့လိုပါတယ်။နံပါတ်6အချိုနဲ့သေးစားတွေအလုံးစုံစားသုံးခြင်းအငန်တွေရမ်းစားတဲ့အခါကြောက်ကပ်ကအစိတ်အတွက်တွေဖျက်ရှားနိုင်စွမ်းနေရတယ်လို့ပဲအချိုနဲ့သေးစားတွေအလွန်ကျွန်းစားတဲ့အခါမှာလည်းအဲ့ဒီတိုင်းဖြစ်စေတာကြောင့်ကြောက်ကပ်ကိုပျက်စီးစေနိုင်ပါတယ်။နံပါတ်9ရမ်းနဲ့စိတ်လိတ်သုံးဆွဲခြင်းသင်ဟာရမ်းနဲ့စိတ်လိတ်သုံးတဲ့သူဆိုရင်အဲ့ဒီအရာတွေကနေခန္ဓာကိုယ်ဒုက္ခပေးတယ်ကီမီကယ်တွေထုတ်လုပ်ပေးနိုင်ပြီးကြောက်ကပ်ကအဲ့ဒါတွေကိုခြေဖြတ်တန့်စင်ဖို့မတက်နိုင်တော့တဲ့အခါထိခိုက်ပျက်စီးစေလာပါတယ်။နံပါတ်10အနီရောင်အသားတွေကိုအလွန်ကျွန်းစားခြင်းအနီရောင်အသားတွေကတန်တက်တဲ့ပရိုတင်းဓာတ်ကိုအပြည့်အဝဖြည့်ဆည်းပေးနိုင်တယ်ဆိုပေမဲ့အမိုနီးယားနဲ့နိုက်ထရိုဂျင်ဓာတ်တွေလည်းပါဝင်နေတာကြောင့်နေတိုင်းစရင်ကြောက်ကပ်ကိုထိခိုက်ပျက်စီးစေနိုင်ပါတယ်။နံပါတ်9ထိုင်မြပြီးလက်ကျင့်ခံမလုပ်ခြင်းထိုင်မြပြီးလက်ကျင့်ခံမလုပ်တာကဆေးကျူယောဂ၊ကင်ဆာယောဂနဲ့ဟတ်အထက်တွေဖြစ်စေနိုင်ပါတယ်။ပြီးတော့တရက်၈နိုင်တဲ့အထက်ထိုင်ရှိသူတွေအားတခြားသူတွေနဲ့ကြောက်ကပ်ဖြစ်နိုင်ခြင်း30%ခန့်တော့ပိုများပါတယ်။နံပါတ်10ကောင်းကောင်းမအိပ်ခြင်း။နောက်ဘက်ကောင်းကောင်းအိပ်မှာနောက်နေ့အတွက်ခန္ဓာကိုယ်ကအာရုံပြေဝမှာပါ။တကယ်လို့အိပ်ခြင်းမလောက်ဘူးဆိုရင်သွေးလက်ပတ်မှုမကောင်းတော့ပဲသွေးပြားများလာမယ်။အဲ့ဒါကကြောက်ကပ်ကိုထိခိုက်စေနိုင်ပါတယ်။ဒါကြောင့်ပုံမှန်အချိန်တိုင်းကောင်းကောင်းအိပ်ဖို့လိုအပ်ပါတယ်။ဟုတ်ကဲ့ပါဗျာအခုကျွန်တော်တင်ဆက်ပေးတာကတော့ကြောက်ကပ်ကိုထိခိုက်စေတဲ့အမူအကျင့်နဲ့ကြောက်ကပ်ပျက်စီးစေနိုင်တဲ့အချက်အလက်အကြောင်းပဲဖြစ်ပါတယ်။ကျွန်တော်ဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။